မင်္ဂလာပါမအေးရတော့ဒီနေ့အရန်ကိုလွယ်တဲ့မုံလေးတစ်မျိုးကိုလုပ်ပြပေးမယ်နော်အဲ့ဒါတော့ chocolate muffin ပေါ့နော်သူကပါဝင်တဲ့ပစ္စည်းက dry ingredient ရှိမယ်ပြီးလို့ရှိရင် wet ingredient ရှိမယ်လုပ်ပုံကလည်းလွယ်လွယ်လေးပဲဒီရှိတဲ့ dry ingredient တွေရဲ့ wet ingredient တွေကိုရောထည့်ပေးလိုက်ပြီးရင်ပြီးသွားပြီအခုပထမအောင်ဆုံးမအေးကဂျုံကိုစပြီးတော့ချိန်ပေးမယ်နော်ဂျုံကတော့125 gram ပေါ့ဒါကတော့ရိုးရိုး plain flour ကိုသုံးပါလေဒါချိန်ပြီးသားပေါ့နော်ပြီးလို့ရှိရင်ဒါကကိုကိုပေါဒါပေါ့ဒါ5 gram ကိုသုံးပေးမယ်နောက်ပါတဲ့ပစ္စည်းတစ်ခုကတော့ baking powder ပေါ့နော်ဒါ half teaspoon ကိုသုံးမယ်ဒီထဲကိုရောထည့်ပေးမယ်နော်ပြီးရင် baking soda လည်းထည့်ပေးမယ် baking soda ကဒါစပွဲလက်ဖက်ရည်စွန်းရ4 ပုံတစ်ပုံပေါ့ဒါလေးတွေကိုရောမှွေပြီးတော့စကားချပေးလိုက်မယ်ဒါဆိုရင် dry ingredient တွေကပြီးသွားပြီเนาะဒါကိုခဏပေးဖယ်ထားမယ်ပြီးရင် wet ingredient ကိုမအေးတို့ mix လုပ်ပေးမယ်ဘာပါလဲဆိုတော့ဒါနွားနို့ပေါ့เนาะနွားနို့က100 gram ကိုသုံးပေးတယ်ပြီးလို့ရှိရင်စီက45 gram ပေါ့ဒီစီက sunflower တို့ဒီပြီးတော့ canola စီတို့အနက်မပါတဲ့စီတွေကိုကြိုက်တယ်လို့သုံးလို့ရတယ်ဒါကိုရောထည့်မယ်ပြီးရင်ကြက်ဥတစ်လုံးကိုလည်းထည့်ပြီးတော့မှုေးပေးမယ်ပြီးရင်နောက်ကိုဗာထည့်ပေးမလဲဆိုတော့ဒါတကြားပေါ့နော်တကြားက50 gram အဲ့ဒါကိုရောထည့်ပေးမယ်သမအောင်မှုေးပေးမယ်ပြီးတော့နောက်ဆုံးမှာဗာထည့်မလဲဆိုရင်ဒါငပြောသီးပေါ့နော်ဒီငပြောသီးကအမဲ့လိုနေတဲ့ဥစ္စာမအေးရတော့ခဲထားတဲ့ဟာကိုတုံတယ်အဲ့ဒါကိုခရင်းလေးနဲ့နည်းနည်းလေးခြေပေးလိုက်မယ်ပေါ့နော်ပြီးရင်ရောထည့်မယ်တကယ်လို့ငပြောသီးမထည့်ခြင်းလေဒီတကြားကို80 gram လောက်တိုးပေးလိုက်အဲ့ဒါဆိုရင်အဆင်ပြေတယ်ဒါတော့ခဏခြေပေးလိုက်ငပြောသီးသမသွားပြီဆိုရင်ဒီအရေး ingredient တွေကိုပဲရောမှွေမယ်ပြီးပြီဆိုရင်ခုနကချိန်ထားတဲ့ဒါ dry ingredient တွေကိုအကုန်လုံးထည့်မှွေးပေးမယ်
ပြီးရင်ဘာသုံးမလဲဆိုတော့ဒါ chocolate chip ပေါ့နော်ဒီမှာမအေးရဒီလိုလေးတွေပြန်ပြီးတော့စိတ်လိုက်တယ်အမှန်မှာတော့တေးသေးလေးတွေရရင်လည်းပိုကောင်းတယ်ဒါ50 gram ပေါ့နော်အခုကဒီမှာလည်းပစ္စည်းတွေကပြတ်နေတော့ရှာဝယ်လို့မရတော့အကြီးကိုပဲသုံးတယ်အဲ့ဒီအကြီးကိုမှနည်းနည်းစိတ်ပေးလိုက်တယ်ဒါတွေအကုန်လုံးလည်းရောထည့်ပေးမယ်ဒါရီမမွေခင်မှာမအီယာအာဗန်ကို180 ဒီဂရီအပူပေးထားတယ်เนาะဒါ25မိနစ်လောက်ဖုတ်ပေးရမယ်ဒါဆိုရင်တော့ရပြီခွက်ကလေးတွေထဲထည့်ပြီးရင်ဖုတ်ဖို့အဆင်သင့်မယ်ဒါဆိုရင်မုံနှစ်တွေကိုဒီလိုပန်းထဲကိုလောင်းထည့်ပေးမယ်နည်းနည်းတော့ messy ဖြစ်တယ်လို့ပါလားဒါဆိုရင်တော့180 ဒီဂရီအပူပေးထားတဲ့ oven မှာ25မိနစ်လောက်ဖုတ်ပေးလို့ရပြီเนาะမအေးရဲ့ recipe ကိုသဘောကျတယ်ဆိုရင်တော့ YouTube မှာ like and subscribe လုပ်ပေးကြအောင်နော်ပြီးလို့ရှိရင်အသစ်ထွက်တိုင်း notification ရအောင်ခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့ကြနဲ့ဦးနော်မေးစရာရှိတဲ့မေးခွန်းလေးတွေကိုတော့မအေးကို message ပို့ပြီးမေးနိုင်ပါတယ်အလျင်းတဲ့လို့ဖြေသွားပေးပါမယ်အားလုံးပဲသဘောကျမယ်လို့ထင်ပါတယ်